Hello အားလုံးပဲမင်္ဂလာပါ။ဒီနေ့မှအင်သူထိုးပြမယ်ဟာကခေမပြထားတဲ့ပုံထရားအင်ကြီးလေးထိုးပြမယ်ပေါ့နော်။အဲထိုးဖို့အတွက်လိုအပ်တဲ့ပစ္စည်းလေးတွေကပိုလီဒွဲပလိန်400ဂရမ်ကုန်မယ်ပေါ့နော်။အင်သူကတော့ပိုလီဒွဲပလိန်ချီကိုသုံးတယ်။ဒီနမှာကကိုအရှင်ပြည်တဲ့ကိုသုံးချင်တဲ့ချီကိုသုံးလို့ရတယ်ပေါ့နော်။အင်သူကပိုလီဒွဲပလိန်ကိုသုံးတာဖြစ်တဲ့အတွက်အာရှက်က2မီလီမီတာနဲ့သုံးပြီးတော့မှထိုးမယ်နော်။ဒီမှာနော်။ပြင်ကကြည့်လို့မယ်ပေကျိုးလို့မယ်မတ်ချက်လို့မယ်ချုပ်အပ်လို့မယ်ဒါလေးလို့မယ်နော်လိုအပ်တဲ့ပစ္စည်းလေးတွေကဒီဟာပါရင်သူအင်ဂျီပုံစံလေးကဘယ်လိုလဲရှုရင်ဒီမှာအင်သူပုံချမ်းရွှဲပြထားရတယ်ပေါ့နော်ဒါကတော့လက်ပါနားလေးနော်ဒီမှာအင်သူဒီဟာကလက်ဒါကလည်းပေါ့နော်ဒီမှာအရင်ဆုံးသူတို့ကကိုယ်ထည်ကိုစပြီးတော့မှထိုးမယ်နော်ပေါ့နော်ကိုယ်ထည်ကိုစပြီးထိုးဖို့ထိုးရမှာဖြစ်တဲ့အတွက်သူကဒီလိုအလျားလဲဒီအလျားလဲကနေစပြီးတော့ထိုးမှာပေါ့နော်ဖူမီကနေစပြီးထိုးမှာဖြစ်တဲ့အတွက်အလျားကဒီမှာ25လက်မှထိုးရမယ်ပေါ့နော်ပြီးရင်ဒီလိုမျိုးအရှိအနံကတော့20လက်မှထိုးရင်နော်အလျား25လက်မှထိုးတယ်အနံကျရင်အင်သူက20လက်မှထိုးမယ်ဒီကိုထဲကိုအရင်စပြီးတော့ထိုးမယ်နော်ပြီးရင်လက်ထိုးပြီးခါမှအင်သူပြန်ပြီးတော့မှဒီလက်သူလက်ပုံစံကဒီလိုလေးနော်ဒီလိုလေးလက်အကျက်ကဒီမှန်ဒီလက်အကျက်ကဒီမှာ16လက်မှဒီလိုမျိုးတွန်လက်က73လက်မှယူတယ်ပေါ့နော်ဒါကလက်ကောဝုနာကအင်သူတို့ထိုးရမယ့်ဟာက4လက်မှရှိတယ်ပေါ့နော်အရှိက4လက်မှရှိပါမယ်အရှင်ရင်အတူတူစပြီးတော့မှဒီကိုထက်လေးကိုစထုံမယ်နော်ဒီကိုထက်လေးဒီ25လက်မကနေစပြီးတော့အရင်ထုံမယ်နော်အဲ့လိုကအခုဒီဗီဒီယိုထဲမှာ25လက်မလုံးထိုးပြဖို့မရှမ်းတာဖြစ်တဲ့အတွက်တူတူလေးကစပြီးတော့မှသူ့ပင်တာလေးကိုတူတူလေးထိုးပြလိုက်မယ်ပေါ့နော်တကယ်လို့တဲတို့ကထိုးရဲရှင်လေး25လက်မပြည့်အောင်ထိုးရမယ်နော်အဲ့တူဒါကုတဲ့ထိုးနည်းလေးကိုထိုးပြပါမယ်ဒီမှာအင်သူတို့စပြီးတော့ထိုးမှာပေါ့နော်ဒီစပြီးတော့ထိုးမှာဖြစ်တဲ့အတွက်ဖူမီလေးတွေကို25လက်မပြည့်အောင်ထိုးရမယ်နော်ဖူမီလေးတွေကို25လက်မပြည့်အောင်ထိုးမယ်ဖူမီအရေအတွက်နဲ့ထိုးမယ်ဆိုရင်195ခုထိုးရမယ်ပေါ့နော်ချိန်195ခုထိုးရပါမယ်သူရဲ့အရှိက25လက်မရှိရမယ်ပေါ့နော်အဲ့ဒါကကိုသုံးမဲ့ချီပေါ်မှာမူတည်ပြီးတော့မှထိုးရမယ်နော်ချီဒီလိုမျိုးဖူမီကို25လက်မပြည့်အောင်ထိုးလိုက်မယ်နော်ဒီမှာကြာရင်အင်သူကဗီဒီယိုမှာမရှာတာဖြစ်တဲ့အတွက်တူတူလေးကိုပဲထိုးပြလိုက်မယ်ပေါ့နော်အင်ဂျီထိုးတဲ့နေရာတော့တူတူပဲဒီမှာကျရင်သူကကင်မရာနဲ့မရှာမှဖြစ်တဲ့အတွက်ဒီလိုတူတူလေးကိုပဲထိုးပြမယ်နော်တင်တို့ကဒီလို chain ကိုထိုးသွားပါchain အရင်အတွက်နဲ့ထိုးခြင်းနဲ့ဆိုရင်195ခုထိုးမယ်နော်သူရဲ့အရှိကတော့25လက်မှပြရပါမယ်နော်အဲ့ဒါကဒီမှန်ဒီလိုမျိုးအတို့လေးပဲတင်ထိုးပြမယ်နော်အဲ့လိုမျိုးချင်းအရေးအတွက်နဲ့ထိုးမယ်ဆိုရင်195ခုထိုးပြီးသွားပြီလက်မနဲ့ဆိုရင်25လက်မပြည့်ပြီဆိုရင်အဲ့ဒီတို့ကချင်း5ခုပို့ထိုးမယ်နော်ဒီမှန်1 2 3 4 5ချင်း5ခုပို့ထိုးပြီးသွားပြီဆိုရင်ဒီဖက်ကနေရည်မယ်ဆိုရင်5ချင်း5ပေါ့မြတ်မှာနော်1 2 3 4 5ဒီချင်းငါပေါ်မြတ်မှာသူတို့တိမ်တူထိုးမယ်နော်ဒီချင်းငါပေါ်မြတ်ဒီနေရာမှာတိမ်တူထိုးမယ်ပြီးရင်ချင်းသုံးခါကြည့်မယ်နော်1 2 3ချင်းသုံးခုကြည့်မယ်ပြီးရင်ဒီအောက်မှာချင်းတစ်ခုကိုကြော်မယ်နော်1 2ဒီနှစ်ခုကြော်ရင်ဒီချင်းသုံးခုနေရာမှာတိမ်တူပြန်ပြီးတော့မှထိုးမယ်မြင်ရလားမသိဘူးနော်ဒီလိုလေးနော်ပြီးရင်ချင်း3ခုပြန်ပြီးတော့မှကြည့်မယ်3ခုချင်းတန်းခုကြည့်မယ်ပြီးရင်ဒီအောက်မှာနှစ်ခုကိုကြော်ပြီးတော့မှ3နေရာမှာတိမ်တူထိုးမယ်ပြီးရင်ချင်း3ခုပြန်ပြီးတော့မှကြည့်မယ်ဒီမှာနှစ်ခုကြော်မယ်နော်ဒီနှစ်နှစ်ခုကြော်ပြီးဒီ3နေရာမှာတိမ်တူဒီနှစ်3ချင်း3ခုကြည့်မယ်ဒီအောက်မှာနှစ်ခုကြော်မယ်ပြန်သုံးပေါ်မြို့တဲ့နေရာမှာတိမ်တူအဲ့လိုပုံစံပဲကိုဖူမီထိုးထားတဲ့အရေးအတွက်ပြင်အောင်ထိုးရမယ်ပေါ့နော်ဒီလိုပုံစံ25လက်မှလည်းရှိရမယ်ပြင်ကိုထိုးထားတဲ့ဖူမီအရေးအတွက်အတိုင်းပဲဒီလိုထိုးရမယ်ချိန်3ခုကြည့်မယ်ဒီအော့မှာ1နှစ်ခုကြော်မယ်3ခုနေရာမှာတိမ်တူထိုးမယ်အဲ့လိုလေနော်ဒီနေ3နှစ်ခုကြော်တယ်ဒီမှာတောင်ခုတက်ဒီမှာအတူကဒီမှာမထိုးတော့မယ်နော်ပြီးရင်အဲ့လိုထိုးပြီးသွားပြီးရှုံရင်ဒါကတဒန်းပြီးပြီပေါ့နော်ဒီမှာဒီလိုပုံစံလေးရမယ်နော်သူရဲ့ပင်တဲ့ပုံစံလေးကဒီလိုအကွက်ကွက်လေးโอเคနော်ဒါရှုံရင်သူတို့တဒန်းပြီးသွားပါပြီနောက်တဒန်းကိုတက်ဖို့အတွက်ရှုံရင်ချင်း3ခုကြည့်မယ်နော်ဒီ
ဒီမှာအချင်းသုံးခုကြည့်ပြီးတော့မှလဲ့မယ်ပြီးရင်ပထမတန်းမှာအတူတူကဒီလိုချင်းသုံးခုဟိုကြည့်ပြီးတော့မှတိမ်တူထိုးထားမလားအဲ့ဒီအကွက်ထဲမှာတိမ်တူပြန်ပြီးတော့မှထိုးမယ်နော်ပြီးရင်ချင်းသုံးခုကြည့်မယ်သုံးခုကြည့်မယ်ဒီလိုအကွက်ထဲမှာတိမ်တူပြန်ပြီးတော့မှထိုးမယ်ပြီးရင်ချင်းသုံးခုပြန်ကြည့်မယ်နော် ဒီအကွက်ထဲမှာတိမ်တူထိုးမယ်ဒါကအင်တူကအဲ့လိုပုံစံအသေးလေးကိုပဲထိုးရတယ်ပေါ့နော်ကိုကဟိုပါ20ငါလက်မပြောင်းထိုးရမယ်နော်ဒီလိုအရှိကလေအဲ့တူကဒီဗီဒီယိုမှာမရှင်းတာဖြစ်တဲ့အတွက်ဒီလိုအတူလေးကိုထိုးပြတာပါထိုးနီကတော့အတူတူပါနော်အင်ဂျီကတော့တူပါတယ်โอเคဒီမှာနော်ချင်းသုံးခုจิตတယ်ပြီးရင်ဒီအကွက်ထဲမှာပဲတိမ်တူထိုးတယ်ချင်းသုံးခုจิตတယ် ဒီအကွက်ထဲမှာတိမ်တူเนาะဒီအခုအဲ့ဒီထိုးနေတာကဟိုပါပေါ့အတူတိယတန်းเนาะဒီဒုတိယတန်းကထိုးနေအတိမ်ပဲသုံးပြူပြီးတော့မှအဲ့ဒီထိုးကအရှိကိုက20လက်မပြောင်းထိုးရမယ်ပေါ့เนาะဒါကရွှေအဲ့ဒီထိုးနဲ့တန်းပြီးပါပြီဒီလိုပုံစံလေးเนาะပြီးရင်နောက်တန်းကိုတက်ဖို့အတွက်ရွှေရင်အဲ့ဒီထိုးဒီမှာချင်းသုံးခုအမြဲတမ်းကြည့်မယ်เนาะတန်းပြီးတန်းတက်ဖို့အတွက်ရွှေရင်ချင်းသုံးခုကြည့်မယ်လဲ့မယ်
me, be ye, chain don't cook jimmy, no? Chain don't cook jimmy, be a little quatama, then do to me, a little new baddy, or dinner damp or not, did do the adama, told her bones and go, don't you read on my into doga? Nezelema bono, demand to gamme. Do go, demabono, go to Tonyam, lago, and do din is a lang. ແລະຊັ້ນຫາເລມະກັນນິສາບີໂທແດດີອະບໍໂທແດຍາມເນາະດີມຍາປຍຖ້າແດນິຍາໂທຍາມມາຜິດແດອັດແດກູແທ້20ເລມະປິອອນຍາອອນໂທຍາມເນາະດີດີນີ້ອະເດັ່ນແບດີນະດັ້ນຍໍມາອັນດູສາບີດໍມາໂທປຍາດລູແບໂທໂຕຍາມເນາະດີມັນແຕງຕົງຄູຈິດີອະກວດແທມາແຕງດູເຊິງຕົງຄູຈິດີອະກວດແທມາດີອະກວດແທມາເນາະດີອະກວດແທມາແຕງດູອັນລູບົງຊັນນີ້ທຸຍິນດູຕະພີພີ້ນະດີລູຕຸປິນດາແລດີລູປໍລະແລມເນາະດີລູບົງຊັນນີ້
and to do let Tony go to me, Roma, now be men. Okay, I show you the bones and go, don't you be Roma, Nazelema beyond Toyama, not the not show my the code the Tama Gali and to do gases. I told you in the loaded the lips in the bono, the Madrina, not the loaded the lips in the appeared to Araga, maybe or Chanketa de Bono, Arago, Mujankaya or the Ditabi Roma to them, not Dima. I show your drum. Show aside, show me a little bit the detabi, no, do I junk it out only, Dima. That you enter Satura, who peckaro Satura, rapid, dead, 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 Good demand to can, dilumu, leale guga, or Nesanga, lemma, dilu, and nan, a mingo can, as a lemma yon to be drive or not, demamba, dilu, a piaji, pitapsi, a drain to Matubjaraba or not, a shame, Tubjaraba, dilumu liba, to binda, bonsanga, diluli. Dilulino, alumuli, go to Toby to be showing into the sabre of my letto, bamino. ကျွေးဒီမှာလက်ဆက်ထိုးဖို့အတွက်ဒီလိုဖက်ကနေစပြီးတော့ထိုးရမယ်ပေါ့နော်ဒီနေရာကနေစပြီးတော့ထိုးမယ်အဲ့ဒါကိုအမြင့်ကလေးလက်မလေးလက်မအမြင့်ထိုးမယ်ပေါ့နော်ဒီဟာကိုအမြင့်လေးလက်မထိုးမယ်ပေါ့နော်ဒီလိုအမြင့်ပါဒီကနေဒီဟာကိုလေးလက်မပြောင်းထိုးရမယ်နော်ပြီးရင်အဲ့ဒါကိုဘယ်လိုအပြားလိုက်ထိုးရမလဲဆိုရင်ဒါကကိုလက်ကောက်ဦးနဲ့တန်းရမယ်ပေါ့နော်သူကဒီလိုပုံစံချုပ်မှလေးဒီလိ
လေးလက်မအရှိကိုစပြီးတော့မှထိုးမယ်နော်ဒီဒီကနေစပြီးတော့လေးလက်မအရှိထိုးမယ်အဲ့တော့ကိုအတူကချင်းပဲနဲ့ခုနဲ့စထိုးလဲဆိုရင်အတူတစ်ချက်ပြမယ်နော်ဆိုရင်အတူတို့ဒီဟာကိုစထိုးဖို့အတွက်အတူကအဲ့တော့ကိုချင်း33ခုနဲ့စပြီးတော့ထိုးမယ်နော်ဒီမှာအဲ့လိုလက်ကိုထိုးဖို့အတွက်ဆိုရင်အတူဒီမှာချင်း33ခုနဲ့စပြီးတော့မှထိုးလဲပါမယ်တကယ်လို့ကိုကအထက်နည်းနည်းတူတူလေးလိုချင်တယ်ဆိုရင်လည်းကိုဆက်ကြိုက်ပေါ့နော်အဲ့ဒါကမိမိဆက်ကြိုက်ပါအဲ့တူကတော့ချင်း33ခုနဲ့စပြီးတော့ထိုးမယ်နော်ဒီလိုမျိုးချင်းကို33ခုပြည့်အောင်ထိုးသွားမယ်ပြီးရင်သူပြန်ပြပေးပါမယ်နော်ဒီမှာပါအဲသူကတော့33ခုပြည့်အောင်မထိုးတော့ဘူးပေါ့နော်မထိုးပြတော့ဘူးတဲတို့ကတကယ်ထိုးမယ်ဆိုရင်33ခုပြည့်အောင်ထိုးရမယ်နော်ဒီမှာအဲသူကပုံစံပဲထိုးပြတာဖြစ်တဲ့အတွက်ဒီလောက်ပဲထိုးလိုက်မယ်နော်အဲလိုမျိုးဒီဟာကို33ခုလို့သဘောထားလိုက်မယ်ဒီဟာ33ခုပြည့်သွားပြီဆိုရင်အဲသူတို့က
ဒီလိုမျိုးလေးထုတ်မယ်เนาะဒီတစ်ခုကိုကြော်ပြီးတော့မှဒီချင်းတစ်ခုကိုကြော်ပြီးတော့မှဒီဒုတိယချိန်ကနေစပြီးတော့မှတိမ်တူလေးတွေထုတ်မယ်เนาะဒုတိယချိန်ကနေစပြီးတော့မှချင်းတစ်ခုစီတိုင်းကိုတိမ်တူနဲ့ထုတ်လာပါမယ်ဒီလိုမျိုးဟိုချင်းတစ်ခုစီတိုင်းကိုတိမ်တူနဲ့အဆုံးထိထုတ်ပြီးသွားတဲ့အခါမှာအင်သူပြန်ပြီးတော့ပြမယ်เนาะဒီလိုပုံစံလေးပါနင်ရလားမသိဘူးเนาะနည်းနည်းတော့မွှဲနေတာမသိဘူးဒီလိုပုံစံလေးเนาะချင်းတစ်ခုစီကိုဝင်ပြီးတော့มาတိမ်တူနဲ့ထိုးလာမယ်เนาะဒီလိုချင်းတစ်ခုစီကိုဝင်မယ်တိမ်တူထိုးမယ်ပြီးရင်တော့ချင်းတစ်ခုကိုဝင်မယ်တိမ်တူပြန်ပြီးတော့มาထိုးမယ်โอเคဒီလိုပုံစံလေးထိုးပေးเนาะဒီလိုပုံစံလေးထိုးပေးရပါမယ်လက်ကလေဒါကသူလက်ကစင်စင်လေးနဲ့တအားလာတယ်ဗောနော်ဒီလိုပုံစံလေးထိုးရင်လေโอเคဒီလိုပုံစံချင်းတစ်ခုဝင်မယ်တိမ်တူတစ်ခုထိုးမယ်ဒီလိုပုံစံလေးထိုးမယ်เนาะဒီလိုပုံစံလေးထုတ်ပါမယ်โอเคဒီမှာဒီလိုပုံစံလေးအတိုင်းထုတ်နော်ဒီအရှုံးထိရောက်ပြီဆိုရင်လေအဲ့သူတို့ကချင်းတစ်ခုတက်ပြီးတော့လက်မယ်โอเคဒီမှာအရှုံးရောက်ပြီနော်အရှုံးဒီမှာတစ်ခုပဲကြံတယ်အဲ့ဒါကိုထိုးလိုက်မယ်ပြီးရင်ဒီလိုပုံစံလေးရမယ်နောက်တစ်တောင်တက်ဖို့အတွက်ဆိုရင်ချင်းတစ်ခုအများအားတက်မယ်နော်ချင်းတစ်ခုတက်ပြီးတော့မှလက်မယ်ဒီချင်းတက်ထားတဲ့ဟာကိုဒီမှာဒါကချင်းတက်ထားတဲ့ဟာပေါ့နော်ဒီဟာကလေဒီမှာဒီအထုတ်လိုက်မယ်ဆိုရင်ဒီမှာချင်းတစ်ခုတက်ထားတယ်ဟာနော်အဲ့တစ်ခုကိုမထိုးဘူးအဲ့ဒါကိုကြော်ပြီးတော့မှအဲ့သူတို့ကဒီလိုဒီဒုတိယတန်းမှာထိုးတဲ့နေရာမှာလည်းအဲ့သူတို့ကဖုန်မီကဒီလိုရှိတယ်လေနော်ဒီလိုရှိတာဖြစ်တဲ့အတွက်အဲ့သူကဒီ back group ကနေယူပြီးတော့မှထိုးမယ်ဒီဖက်ကနေပေါ့နော်ဒီလိုပုံစံပါအဲ့ဒီ back group ကနေယူပြီးတော့မှတိမ်တူလေးတွေကိုထိုးသွားမယ်နော်ဒီလိုချင်းတစ်ခုလုံးမယူဘူးပေါ့နော်ဒီလိုမျိုးချင်းတစ်ခုကြည့်လိုက်တဲ့အခါမှာဒီလိုနှစ်ခုရှိနေလိမ့်မယ်အဲ့ဒါကိုအင်သူတို့ကဒီလိုပဲကလူကနေယူပြီးတော့မှတင်တူလေးတွေကိုထိုးသွားမယ်ဒီအခုအင်သူထိုးပြနေတာဒုတိယတန်းရွက်ပြီပေါ့နော်ဒုတိယတန်းကနေစပြီးတော့မှကိုလိုချင်တဲ့ကိုလက်ကောက်ဝူးနဲ့ဆန်းတဲ့အကျယ်ထိပေါ့နော်ကိုလက်ကောက်ဝူးနဲ့ဆန်းတဲ့အကျယ်အရှိထိရအောင်ထိုးသွားမယ်နော်ဒီလိုပဲကလူကနေယူပြီးတော့မှဒီဒုတိယတန်းကနေစပြီးတော့မှပဲကလူကနေယူမယ်ပြီးရင်ကိုလိုချင်တဲ့အရှိအကျယ်ထိရအောင်ထိုးမယ်နော်ဟုတ်ပြီဒီလိုမျိုးပဲ back group ကနေယူပြီးတော့ထိုးသွားမယ်เนาะဒီအရှုံးမှကြိုင်တစ်ခုတတိထားရမယ်အင်သူတို့ကဒီမှာ back group ကနေယူပြီးထိုးလာတယ်ဆိုရင်အရှုံးမှကြိုင်ရင် back group ကနေမထိုးဘဲနဲ့ chain တစ်ခုလုံးကိုယူပြီးတော့မှထိုးရမယ်เนาะအဲနေရာလေးမှာတစ်ချက်တတိထားရပါမယ်ဒီအရှုံးရွက်တဲ့အခါမှာအင်သူပြမယ်เนาะခဏလေးเนาะဒီအလယ်မှာကြိုင်ရင်တော့ဒီ back group ပုံစံအတိုင်းပဲထိုးသွားလိုက်ရတယ်เนาะဒီအရှုံးရွက်တဲ့အခါမှာကြိုင်လေဒီမှာဒီအဆုံးရောက်တဲ့အခါမှာကြာရင်အဲ့သူတို့ကဒီလိုပဲ group ကနေမယူဘဲနဲ့ဒီဖက် chain တစ်ခုလုံးယူပြီးတော့မှထိုးတာเนาะအဲ့နေရာမှာတစ်ချက်လေးတတိထားပါ Okay ဒီမှာအဆုံးရောက်ပြီအဆုံးရောက်ပြီဖြစ်တဲ့အတွက်သူတို့ကပဲ group ကနေမယူတော့ဘူးဒီဖက်ကနေမထိုးတော့ဘဲနဲ့ဒီ chain တစ်ခုလုံးကိုယူပြီးတော့မှထိုးမယ်ပေါ့เนาะဟိုဖက်ရောဒီဖက်ရောပေါင်းအောင်ယူပြီးတော့မှတိမ်တူထိုးမယ်ဆိုရင်ဒီလိုပုံစံလေးရမယ်เนาะဒီလိုပုံစံလေးရမယ်ဆိုရင်နောက်တစ်ခုတက်ဖို့နောက်တစ်တောင်တက်ဖို့အတွက်ဆိုရင်ချင်းတစ်ခုတက်ပြီးတော့မှလဲ့မယ်ခဏကားလိုပုံစံပဲအဲတက်ထားတဲ့ချင်းကိုကြော်ပြီးတော့မှဒီဒုတိယချင်းကနေဒီ back group ကနေယူပြီးတော့မှပြန်ထိုးလာမယ်เนาะအဲ့လိုမျိုး back group ကနေယူပြီးတော့မှထိုးမယ်ကိုလိုချင်တဲ့အကျယ်အရှိရတဲ့အထိထိုးပြီးသွားတဲ့အခါမှာအင်သူတို့ပြန်ပြီးတော့မှတွေ့မယ်เนาะဒီလိုပုံစံလေးအတိုင်းပဲထိုးသွားပြီเนาะဒီလိုပုံစံလေးအတိုင်းထိုးသွားပြီပါမယ်ဟုတ်ရှင်ဒီမှာအဲ့သူတို့လိုချင်တဲ့ဟိုပါပေါ့နော်ဒီဟာကိုဒီအရှိကိုကလေးလက်မှတမမဟုတ်ရင်ချင်း33ခုနဲ့စပြီးတော့မှထိုးလိုက်နော်အဲ့ဒါအဲ့လိုမျိုးလေးထိုးပြီးသွားပြီဆိုရင်အဲ့သူတို့ကဒီမှာဒီလိုဒါအဲ့သူလိုချင်တဲ့ကိုလက်ကောဝူနဲ့ရှမ်းတဲ့အရွယ်အစားပေါ့နော်ဒီလိုမျိုးအတန်းနဲ့ရှင်ရင်ဘယ်တော့ခုရှိမလဲရှင်24ခုရှိတယ်နော်1 4 6 8 10 10 2 24 16 18 20 20 2 24အဲ့လိုမျိုး24တန်းထိရပြီးသွားပြီဆိုရင်အဲ့သူတို့ကဒီမှာဒီလိုထိုးပြီးသွားပြီဆိုရင်ဒီအပေါ်ကိုကိုထဲထိုးတဲ့ပင်တာပုံစံအတိုင်းပြန်ပြီးတော့မှထိုးရမယ်ပေါ့နော်ဒီလက်မှာကျရင်ပွားတဲ့တစ်ခုလားရှိတယ်ပေါ့နော်ဒီလိုအင်ဂျီပင်တာကတော့ကိုထဲထိုးနေတဲ့တူတယ်ပေါ့နော်အဲ့သူတို့ဒီအခုကဒီအဖက်ထိုးပြီးသွားပြီဆိုရင်အပေါ်ကိုထိုးတဲ့ပုံအတွဲဒီလိုနေရာလေးမှာအဲ့သူတို့ကတိမ်တူလေးနဲ့တဒန်းထိုးရအောင်မယ်ပေါ့နော်အဲ့ဒါတိမ်တူလေးကိုအရင်ထိုးမယ်နော်မျိုးတင်တို့ထိုးဖို့အတွက်ဆိုရင်ဒီနေရာမှာစပြီးတော့မှထိုးမယ်เนาะဒီနေရာမှာအဲ့သူတို့ချင်းတစ်ခါကြည့်လိုက်မယ်ပြီးရင်ဒီစစချင်းမှာတင်တို့တစ်ခါထိုးမယ်ပြီးပါเนาะဒီလိုကြည့်လိုက်မယ်ဆိုရင်ဒီအတန်းလေးပေါ့เนาะဒီအတန်းလေးဒီအကြားထဲကအတန်းလေးเนาะဒီအကြားထဲကအတန်းလေးရဲ့သူ့ထိပ်မှာဒီမှာတင်တို့ထိုးတယ်ပြီးရင်သူ့ရဲ့ထိပ်ဒီအတန်းလေးပေါ့เนาะဒီလိုမျိုးတင်တန်းလေးတက်နေတယ်သူ့ရဲ့ထိပ်ပေါ်မှာဒီအဲ့သူ့ရဲ့ထိပ်မှာတင်တို့တစ်ခါပြန်ထိုးတယ်ပြီးရင်ဒီလိုမျိုးရှိတယ်ပေါ့နော်ဒီအတန်းရဲ့ဒီအတန်းရဲ့ဒီကြားထဲဒ
ဒီကြားထဲမှာကြာရင်နှစ်ခုစီထိုးမယ်เนาะဒီကြားမှာလည်းနှစ်ခုအဲ့လိုမျိုးကြားမှာနှစ်ခုစီထိုးမယ်ပြီးရင်ဒီလိုမျိုးအတန်းပေါ်မှာကြာတစ်ခုထိုးမယ်เนาะအခုကအဲ့လိုဒီအတန်းကိုထိုးထားတယ်เนาะဒီအတန်းရဲ့အထိတ်မှာတစ်ခုထိုးတယ်ပြီးရင်ဒီအတန်းရဲ့ဒီအတန်းရဲ့ကြားဒီအကြားထဲမှာနှစ်ခုထိုးမယ်เนาะအဲ့ဒီကြားထဲမှာနှစ်ခုထိုးမယ်ဒီမှာတစ်ခုပြီးရင်နောက်တစ်ခုဒီမှာတင်တူနှစ်ခုဒီအကြားထဲမှာဒီလိုတင်တူနှစ်ခုထိုးပြီးသွားရင်เนาะအဲ့လိုထိုးပြီးသွားရင်ໂອ નો ດະດານຍະໄຖມານໍດີດະດານຍະໄຖຕະແຕມາຕິ່ງດູຕະຄຸປ່ຽນທູແມ່ອັນລູမျိုးລີ້ທູຕ້ານໍດີລູမျိုးລີ້ມາຫຍີມານໍບໍ່ເຮົາອີ່ມາຫຍີອູນໍອັນທູທູແດນີ້ອະເດນໄດ້ທູນໍດີອະດານມາທູປີຕົວປີຊູຍິນດີອະດານຍະດີອະດານຈາດີຈາແທ້ນໍດີຈາແທ້ດີອະດານຍະດີອະດານຈາອະຈາແທ້ມາບໍ່ນໍອັນລູမျိုးຈາແທ້ມາຈາຍິນອຶດໂຕກັນຕະຄຸທູຍາມາຕະຄຸມາທູຍິນບໍ່ເຮົາມາຫຍີອູນໍດີມາຕະຄຸအဲ့ဒီကြားထဲမှာနှစ်ခုထိုးတယ်ပြီးရင်ဒီအတန်းထိုက်တက်တက်ဒီအတန်းထိုက်တက်တက်ဒီအတက်မှာတစ်ခုတိမ်တစ်ခုထိုးတယ်ပြီးရင်ဒီအကြားထဲမှာဒီအကြားထဲမှာနှစ်ခုပြန်ပြီးတော့မှထိုးမယ်เนาะအကြားထဲမှာနှစ်ခုတိမ်ပေါ်မှာတစ်ခုအဲ့လိုမျိုးလေးထိုးမယ်เนาะဒါအကြားထဲမှာနှစ်ခုထိုးလိုက်ပြီးပြီးရင်ဒီတိမ်ပေါ်မှာဒီထိုက်ပေါ်မှာတစ်ခုပြန်ထိုးမယ်အဲ့လိုတိမ်ထိုက်ပေါ်မှာထိုးပြီးသွားပြီးဆိုရင်ဒီအကြားလေးထဲမှာပြန်ပြီးတော့မှနှစ်ခါပြန်ထိုးမယ်ပြီးရင်တိမ်ပေါ်မှာတစ်ခါထိုးမယ်အဲအဲ့လိုမျိုးလေးထိုးရမယ်เนาะဟိုအရှုပ်ရင်လေးဒီမှာကွေးကွေးလည်းမဟုတ်ဘူးဒီလိုမျိုးပြည့်ပြည့်လေးပဲเนาะဒီမှာเนาะတွေ့တယ်เนาะဒီလိုပုံစံလေးရမှာမဟုတ်ရင်လေအော်သူကကြော်ပြီးတော့ထိုးသွားမှရွှင်ဒီဟာဒီလိုကြုံသွားတတ်တယ်เนาะဒီလိုကြုံသွားတတ်တယ်အာပို့ပြီးတော့ထိုးမြင်ရင်လည်းသူကအကျယ်ကြီးဖြစ်သွားတတ်တယ်ပေါ့เนาะဒီလိုပုံစံလေးထိုးရင်ဒီမှာเนาะပြည့်ပြည့်လေးပဲโอเคဒီလိုပုံစံလေးเนาะအင်သူပြထားတဲ့ဟာပဲထိုးအခုအင်သူတို့ဒီအကြားထဲမှာနှစ်ခုထိုးထားမလားဒီအခုအင်သူဒီတိမ်ပေါ်မှာဒီသူ့ရဲ့ထိတ်မှတစ်ခါထိုးလိုက်ပြီးရင်ဒီအကြားထဲမှာနှစ်တိမ်ပြန်ထိုးဒီထိတ်မှတစ်ခါထိုးအဲအဲ့လိုမျိုးလေးအရှုံးထိထိုးသွားเนาะအရှုံးထိထိုးသွားပြီးရင်အင်သူပြန်ပြပေးမယ်โอเคကိုရှင်ဒီမှာအတူတူဒီအထိထိုးပြီးသွားပြီးရှူရင်အင်ကြီးကိုထဲနာကထိုးတဲ့အတိုင်းထိုးရမယ်ပေါ့နော်အဲ့လိုထိုးဖို့အတွက်ရှူရင်ချိန်သုံးခုတက်ပြီးတော့မှလဲ့မယ်ပြီးရင်ဒီချိန်တစ်ခုကိုကြော်မယ်ပေါ့နော်ဒီမှာကြာရင်တစ်ခုပဲကြော်မယ်နော်တစ်ခုကြော်ပြီးတော့မှဒီဒုတိယချိန်မှာတိမ်တူထိုးမယ်ပြီးရင်ချိန်သုံးခုပြန်ပြီးတော့မှတက်မယ်နော်သုံးခုချိန်သုံးခုတက်မယ်ပြီးရင်ဒီအော့မှာကချိန်တစ်ခုကိုကြော်ပြီးတော့မှဒုတိယအာချိန်မှာတိမ်တူထိုးမယ်ချိန်သုံးခုပြန်ပြီးတော့မှတက်မယ်ချိန်တစ်ခုကြော်မယ်ဒုတိယချိန်မှာတိမ်တူထိုးမယ်အဲ့လိုမျိုးလေးဒီဟာကိုအဆုံးထိထိုးသွားရမယ်เนาะဒီတန်းကြာရင်အဲ့လိုပဲထိုးမယ်เนาะဒီလိုပုံစံအဆုံးထိထိုးမယ်เนาะချိန်သုံးခုတက်မယ်ပြီးရင်တစ်ခုကြော်မယ်ဒီနေရာမှာတိမ်တူထိုးမယ်အဲ့လိုအဆုံးထိထိုးပြီးသွားရင်အဲ့သူနောက်တန်းကိုတက်ဖို့အတွက်ပြန်ပြပေးမယ်เนาะဒီကုရှင်ရေးဒီမှာအဲ့သူထိုးလာတာဒီအရှုံးထိရော့ပြီနော်ဒီအရှုံးမှာကွက်တိကြတဲ့ဒီလိုပုံစံလေးနော်ဒီလိုကွက်တိကြတဲ့ဆိုရင်နောက်တန်းကိုတက်ဖို့အတွက်ကိုထဲထိုးတဲ့ပုံတိမ်ပဲချိန်သုံးခုတက်ပြီးတော့မှလဲ့မယ်ပြီးရင်ကိုထဲထိုးတဲ့အတိမ်ပဲဒီချိန်သုံးခုထိုးထားတဲ့ဒီအကွက်ထဲမှာတိမ်တူထိုးမယ်ချိန်သုံးခုပြန်ပြီးတော့မှတက်မယ်ဒီအဲ့လိုအကွက်ထဲမှာတိမ်တူထိုးမယ်ပေါ့နော်ဒီအတန်းမှာလည်းအဲ့လိုထိုးပြီးတော့မှ3တန်းမြောက်ကစပြီးတော့မှအဲ့သူတို့ပွာရတော့မယ်နော်ဒါက2တန်းမြောက်ပါဒီ2တန်းမြောက်မှကြာရင်အဲကိုထဲထိုးနေအတိမ်ပဲချိန်သုံးခုကြည့်မယ်ပြီးရင်အဲ့ဒီအကွက်ထဲမှာဒီအကွက်ထဲမှာတိမ်တူလေးထိုးမယ်โอเคဒီလိုလေးเนาะဒီလိုလေးကိုချိန်သုံးခုကြည့်မယ်ဒီအကွက်ထဲမှာတိမ်တူထိုးမယ်အဲ့လိုမျိုးလေးဒီအရှုံးလေးထိုးပြီးเนาะဒီနေ့ထိထိုးပြီးသွားပြီးရှုရင်သုံးတန်းမြောက်ကစပြီးတော့မှအဲ့သူတို့ကဒီလိုတစ်ဖြည်းဖြည်းပေးကိုဒီလိုကာရမှာဖြစ်တဲ့အတွက်ပြန်ပြီးတော့မှပြပေးမယ်เนาะရှုရင်ဒီမှာအတူအရှုံးထိရော့ပြီနော်သုံးတန်းမြောက်ကနေစပြီးပွားမှာဖြစ်တဲ့အတွက်ပုံမှန်တိမ်ပဲတတန်ပြီးလွတ်တတန်တဲ့တဲ့အခါမှာခြေသူခုတက်မယ်လဲ့မယ်ပြီးရင်အဲ့သူတို့ဒီနေရာမှာတစ်ချက်လေးတိချလေးကြည့်ပြီနော်ဒီမှာပွားမှာဖြစ်တဲ့အတွက်အဲ့သူတို့ကထုံးစမ်းရှုရင်ဒီအကွက်ထဲမှာဒီလိုတိမ်တတိမ်ထိုးတယ်ပေါ့နော်ဒါကိုတိမ်တတိမ်ထိုးတဲ့ပုံမှန်တန်းရှုရင်ဒီအကွက်ထဲမှာဒီလိုတိမ်တတူတခုပဲထိုးတယ်ဒါပုံမှန်ပေါ့နော်ခုကပွားမှာဖြစ်တဲ့အတွက်ဒီမှာခြေသူခုကြည့်ပြီးတော့မှတော့ဒီမှာတိမ်တူထိုးထားတယ်ပွားမှာဖြစ်တဲ့အတွက်ချိန်သုံးခုကတော့ကြည့်မယ်เนาะပြီးရင်အဲ့ဒီဒီအကွက်ထဲမှာပထမဆုံးတစ်ကွက်ထဲမှာပဲเนาะပထမဆုံးတစ်ကွက်ထဲမှာပဲဒီလိုတိမ်တူပြန်ပြီးတော့မှထိုးမယ်ဆိုရင်ဒီမှာအဲ့သူတို့ဒီတစ်ကွက်ကိုပွားလိုက်တာနဲ့တူတယ်ပေါ့เนาะအဲ့လိုမျိုးလေးထိုးမယ်เนาะကြံတဲ့ဟာကောက်ကပုံမှန်တိမ်ပဲအရှုံးထိပုံမှန်တိမ်ပဲထိုးမယ်ဒီအာဒီအဆက်မှာပွားထားလို့ရှိပြီးတော့မှအရှုံးမှာပွားလို့မရဘူးเนาะဒီမှာတစ်ချက်တတိထားမှာကဒီအစမှာပွားထိုင်အရှုံးမမပွားဘူးနောက်တန်းကိုတက်ဖို့ချိန်သုံးခုတက်ပြီးတော့မှလဲတဲ့အခါမှာဒီလိုအစမှာပဲပွားမယ်နော်တေချာလေးမှတ်ပြီးနော်ဒီလိုအစမှာပဲပွားမယ်အရှုံးမပွားစရာမလိုဘူးတက်တန်းပြီးလို့တက်တန်းတက်မယ်ဆိုရင်အဲ့လိုမျိုးစားတဲ့နေရာမှာပဲဒီလိုမျိုးအဲ့သူထိုးပြတယ်လို့တပော့ထဲမှာချိန်သုံးခုကြစ်ထားတယ်တင်တူတစ်ခုပြန်ထိုးတယ်ပြီးရင်ချိန်သုံးခုပြန်ကြည့်ပြီးတော့မှဒီအပော့ထဲမှာပဲတင်တူပြန်ထိုးတာတွေ့ရနော်အဲ့လိုမျိုးပဲထိုးသွားမယ်နော်အဲ့လိုပဲဒီအရှုံးထိကိုထိုးမယ်နောက်တန်းကိုတက်ဖို့ခါကျရင်ချိန်သုံးခုတက်မယ်ဒီလိုရပြန်ပွားမယ်အစမှန်ပဲပွားမယ်နော်
ဒီနေရာလေးမှာပေါ့နော်ဒီလိုထိုးသွားလို့ဒီနေရာလေးမှာအခြေကရှက်ကိုလက်မရအောင်ပွားသွားမယ်တကယ်လို့ကိုကပွားဝိုင်းနဲ့ရှက်ကိုလက်မပြည့်တယ်ဒီထိဟိုဒီနေရာလေးမှာပေါ့နော်ဒီလိုထိုးသွားလို့ဒီနေရာလေးမှာအခြေကရှက်ကိုလက်မပြည့်သွားပြီဆိုရင် ထပ်ပွားစရာမလိုပဲနင်းကိုထဲထိုးတဲ့အတိုင်းပုံမှန်အတိုင်းပဲရှက်ထိုးသွားအရှိကိုကရှက်သုံးလက်မရအောင်ထိုးရမယ်ဟုတ်ပြီနော်အခြေရှက်ကိုလက်မပြည့်တဲ့အခါမှာပွားစရာမလိုတော့ဘူးပုံမှန်အတိုင်းပဲကိုလိုချင်တဲ့အရှိရှက်သုံးလက်မပြည့်တဲ့အရှိရတဲ့အထိထိုးသွားနော်အဲ့နေရာမှာတစ်ချက်လေးတတိထားပြီနော်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီလိုအဲ့လိုမျိုးပဲထိုးသွားမယ်လက်ကိုကဒီလိုပုံစံပဲဒီ ရုံသွေးကိုအသုံးပြုပြီးတော့မှထိုးသွားရမယ်နော်ရှက်ကိုလည်းမအကျေရပြီဆိုရင်ဆက်ပွားစရာမလိုဘူးပုံမှန်အတိုင်းပဲထိုးပြီးတော့မှကိုလိုချင်တဲ့အခြေရတဲ့အထိထိုးဟုတ်ပြီနော်အဲ့လိုမျိုးလက်ကိုနှစ်ဖက်စလုံးထိုးပြီးသွားတဲ့အခါမှာအဲ့သူပြန်ပြီးတော့မှချုပ်နီးလေးပါလေဘယ်လိုချုပ်ရလဲဆိုတာပြန်ပြပေးမယ်နော်လက်နှစ်ဖက်စလုံးကိုဒီလိုပုံစံအခုထိုးပြအဲ့သူထိုးပြတဲ့အတိုင်းဒီအတိုင်းမဲ့တုံ
no, aduh ini, lelak pasal orang bima berpian dua mana. Ekusyen itu mah aduh lelak dua thoro bi dua iwan, di lomjo lelak dua thoro bi dua bishoyen, lelak dua thoro bi dua bishoyen, aduh dua kacau bawa mana, di mama aduh lelak dua thoro bi dua babi, di lomjo bongsan ini, di mah. Hobi no, dah show aduh dua cium ni lego aduh bia bia mana. Cepatnya kami belu cuyam leh show ini dia aindu dua kotem lah di koteh ye di leh ye kotu cuyam mana di ni amada kan leh show ini di lubjang leh mana aindu dua kah aku tu tarik aku di lubjang jang leh lama pi di mak koteh leh lekak leh mana di ni amada aindu bongjang show jalan no dia koteh di lumbu leh kalah mana taka koteh no taka koteh taka leh di lubongjang be di pe kalah di pe gula elu bongjang be apa leh tarik ramah di Aku itu di leh ye, itu tu thora de di aje, siapa kau lemah thora de di aje le ye, di kotega thora de nasi lemah le ye, dia le go go dua biro macam. Oh, bina dia le go dua macam, di pe le dua macam, bi di pe kawe elu bebosa. Kau itu lop jale dia ni di pe kawe macam, no dia le macam, di pe kawe elu bebosa. Oh, bina taka go go de macam ni bano, elu mule macam itu ada kama itu tu leka di lu mule piani ramla piani dago dia go di tu khatim biro mac le oh le dua jam biro macam macam bano di tu saya dong lemak. Ya antuk tarik lego biar video mac cuma, ayun show di kau tenet lego ayun dua video nape selang cuma na. Macam itu coba dua show ini di rumah lapakan ni cuma pernah di rumah lapakan ni lain lain mepi di esaga ni sa video macam itu coba tuan na di macam itu coba apa me. Di halau di luli itu kaca sa si ni lah tidak dua di luli cile dah na. Biye oh cisa li di lumiu deca cisa li ni jubi rumah itu kaca cuma apa. Adakah cerita kau jubir ramad itu di ni aman di lumiu lid, cendera ku lid dalam memang, no di lo cendera ku lid jubir ramad di ni ya, di asal ni ane asal jubir ramad cuma di tekan ni memang, no di tekan ni itu di mana jubir memang, jubir jubir ramad di hari di ku cendera net jubir ramad coba memang, di hari di ku di lo lid tu memang di cerita lepa orang jubir ada kahre coba memang, no di mana cendera tu le pilih di mana. Cukup dia kahjain leh dilusi deh no, di ni alam yo aku aku di mana dekuat di mana dekuat di mana dekuat dilusi mac, alam aku aku alam aku terima bed dengan nak kasih tu biro cuma no, depend open ni depend ni mana ni ko ane ko cibi ramah cibi ramah cukup aye mac no, alam yo dekuat terima dilu dengan ko nak kah tu le mac, nak kah tu mac biye di mana dengan oh bawa dengan tu la le di terusi deh no. Aku aja bima di lo dendu thora deh teh si deh show ini, eh teh leh oleh wenme piye di pe kule, oh cibi lo jubi lo thoba no, ko oh panet di panet menyi, ni menyi ko ko bata ko cibi lo mana di lo jubi lo thoba no, dah show ini pibi piye di mana dah kuat, di kuat sama leh elu be, di kuat oleh cime di enoka, kuat kule cime piye di halai oh jubi lo mana itu thora di lo leh thole me. Okay, di lo mule tuin le, cuma long wa mesti tahu kan? Nenek itu biar mana cuma ada ha atepe ka ablu abian pe ka ablu show ha itu biar mana? Hello, betul wa no di aku terima bibi show yang di teh si le, di teh open le di pe ni mesti ku baca ku ciu me, biar tendu le ne cuma sorry, biar di aku terima ne, ho di enok aku apa no di aku apa. Di kau ni ni mana aku baca aku cium ini tu mana di lubang sali itu yang cium mana okay di mana di najis pi dekah di pe
ဒီလိုပုံစံလေးအတိုင်းပဲအာဘာပေါ့ကိုထဲရဲလက်ရဲကိုအရင်တွဲပြီးတော့မှချုပ်မယ်ပြီးတော့ခါကျရင်အာဘာပေါ့လက်ကိုပေါ့နော်လက်ကိုပြန်ပြီးတော့မှချုပ်ရမယ်နော်အဲ့လိုမျိုးဒီလိုပုံစံတိုင်းပဲချုပ်ပြီးနော်ဒီလိုပုံစံနဲ့ချုပ်ရင်အာချုပ်ထားတဲ့ဟာလည်းမတိတာဘူးပေါ့နော် sorry ပါချုပ်ထားတဲ့ဟာလည်းမတိတာဘူးဒီလိုပုံစံလေးနဲ့ချုပ်ပြီးပါတပီးရင်ဒီလိုမျိုးလက်ချုပ်ပြီးရင်အင်တူတူကဒီထိုးထားတဲ့ပပလည်းအနာကုပင်ပြီးပြီပေါ့နော်အာဒီပင်နာကလေရူးရူးရှင်းရှင်းနဲ့လွယ်လဲလွယ်တယ်အခုမှခြေစထိုးမဲ့သူလေးတွေလည်းလက်ထိုးလို့အရှင်ပြေတယ်ပေါ့နော်အင်တူရှင်ပြတာနားမလည်ဘူးဆိုရင်လေအင်တူရဲ့အကောင့်မှာဖြစ်ဖြစ်လာမေးလို့ရတယ်အင်တူရဲ့ဟိုဘာပေါ့ Facebook ပေးလည်းရှိတယ်လေနော်အဲ့မှာလည်းမေးလို့ရတယ်ပြီးရင်ဒီ comment အောက်မှာလည်းမေးထားလို့ရတယ်နော်အင်တူအားတဲ့အခါကျရင် reply လေးပြန်ပြီးတော့မှဖြေပေးမယ်နော် okay အဲ့ဆိုရင်ဒီလိုပုံစံအင်တူပဲအင်တူထိုးပြတယ်လို့ပဲအရှုံးထိချုပ်သွားပေးပါနော်ဒီလိုပုံစံလေးပါအခုရှင်ဒီမှာအင်သူတို့လက်ကိုချုပ်ပြီးသွားရေပေါ့နော်ဒီကဒီဟာကလာတဲ့ဖက်ပါနော်ဒီမှာလာတဲ့ဖက်ပါမလာတဲ့ဖက်မှာကြာရင်ဒီလိုလေးရှိမယ်ပေါ့နော်ဒီလိုအကျုံလေးရှိမယ်လာတဲ့ဖက်ကြာဒီလိုပုံစံလေးဖြစ်မယ်ပေါ့နော်အဲ့လိုမျိုးလက်နှစ်ဖက်စလုံးချုပ်ပြီးသွားပြီးရှင်ရင်အင်သူတို့ကဒီလိုပုံစံပေါ့နော်ဒီထိုးထားတဲ့အနာပပလေးကိုအင်သူတို့ကတိမ်တူလေးနဲ့အနာကုမယ်ပေါ့နော်လက်လေးကုန်ချုပ်ပြီးသွားပြီးရှင်လေကိုထဲဝင်ဖို့အတွက်သူကဒီနေရာမှာဒီလိုပုံစံလေးဖြစ်မယ်လဲနှစ်ဖက်စလုံးချုပ်ပြီးသွားပြီးရှို့ရင်ကိုထဲမှာဒီလိုလွတ်နေတဲ့နေရာလေးဒီလိုရှိမယ်ပေါ့နော်ဒီလိုအဲ့ဒါကိုပပလဲတိမ်တူလေးနဲ့အနားလေးကုပါမယ်နော်အေးဒီလိုပပလဲကိုတိမ်တူနဲ့အနားကုတဲ့အခါကျရင်ခြေတဲ့ဘက်ကနေကုလို့ရတယ်ပေါ့နော်အဲ့သူကဒီတွန်းကနေစပြီးတော့ကုထားတယ်ဒီနေရာမှာနော်ဒီနေရာမှာအဲ့လိုမျိုးအနားကုတဲ့အခါကျရင်အဲ့သူဒီမှာပြလိုက်မယ်နော်အော်ကိုခြေတဲ့နေရာဘက်ကနေကုလို့ရတယ်ပြီးရင်ဘယ်လိုပုံစံတိမ်တူထိုးမလဲရှို့ရင်ဒီလိုအန်ဒီဒီဘာတရားတခုထိုးလဲအောင်မယ်ပြီးရင်ဒီအကွက်ထဲမှာပေါ့နော်ဒီလိုအကွက်လေးရှိမယ်လေနော်အဲ့လိုအကွက်ထဲမှာတိမ်တူတစ်ခါပြီးရင်တိမ်တူထိုးထားတဲ့ဒီထိပ်ပေါ်မှာတစ်ခါထိုးမယ်အကွက်ထဲမှာတစ်ခါဒီလိုထိပ်ပေါ်မှာတစ်ခါအဲ့လိုပဲထိုးသွားမယ်နော်အကွက်ထဲမှာတစ်ခါပဲထိုးမယ်ပြီးရင်ဒီအပေါ်မှာတစ်ခါအကွက်ထဲမှာတစ်ခါတိမ်ပေါ်မှာဒီလိုမျိုးတစ်ခါဒီလိုပုံစံပဲဒီလိုလေးရမယ်နော်ဒီလိုပုံစံပပလဲဒီဖက်ကနေဒီဖက်ကရောက်ဒီမှာဒီလိုမျိုးကိုအရှုံးထိထိုးမယ်နော်အရှုံးထိုးတဲ့အဆုံးထိထိုးလို့ပြီးသွားတဲ့အခါမှာအဲ့သူပြန်ပြပါမယ်ဆိုရင်ဒီမှာအဲ့သူတို့ကဒီလိုအနားလေးတွေကိုကုပ်ပြီးသွားရေပေါ့နော်ဒီဖက်ရောဒီဖက်ရောအဲ့လိုမျိုးဒီတို့နဲ့အနားကုပ်ပြီးသွားပြီးရှူရင်ပြီးသွားပါပြီနော်အားလုံးပဲလက်ထိုးလို့အရှင်ပြေကြပါစေနောက်ဗီဒီယိုအသေးတင်တိုင်းတွေ့ဖို့အတွက်အဲ့သူရဲ့ YouTube Channel လေးကို Subscribe လုပ်ပေးဖို့တောင်းဆိုပါလဲနော် See you bye